မင်္ဂလာမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကတော့ကျောင်းကျမရေးအတွက်အစိုးရမှစ조사ဆောင်ရွက်သွားမယ့်သတင်းကိုတင်ဆက်ပေးပါမယ်ရှင်ရန်ကုန်တိုင်းဒေသကြီးအတွင်းရှိကျောင်းတွေကျောင်းကျမရေးအတွက်တိုင်းအစိုးရမှကြီးကြပ်နိုင်မှု조사ဆောင်ရွက်သွားမယ်လို့သိရပါတယ်အလုံးမျိုးနဲ့အထကလေးမှာဩဂတ်စ်လ15ရက်နေ့ကပြုလုပ်ခဲ့တဲ့ကျောင်းကျမရေးရက်သက်တပတ်ထိမ့်မဲ့ဖွင့်ပွဲမှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားခဲ့တာပါ။ဒါကြောင့်လက်တွေ့ကျတဲ့ပြောင်းလဲမှုတွေကိုထိထိရောက်ရောက်ဆောင်ရွက်နိုင်မှုကျောင်းတကျောင်းစီတိုင်းရဲ့စီမံချက်တွေနဲ့စနစ်တကျဆောင်ရွက်နိုင်မှုလိုအပ်တယ်လို့၎င်းကပြောပါရယ်။ဒါပြင်ရန်ကုန်မြို့တော်စီပင်တရားရဲ့ကျောင်းကျမ်းမာရေးခန္ဓာနယ်ပေကနေကုညီပန့်ပိုးပေးနိုင်တဲ့အခန်းခန္ဓာတွေလည်းများစွာရှိရလို့သိရပါရယ်။ဟင်းသာတဲ့ဌာနရဲ့နောက်ဆုံးရပြည်တွင်းနိုင်ငံတကာသတင်းတွေကိုကြည့်ရှုချင်နေဆိုရင်တော့ www.hindamedia.com နဲ့ www.facebook.com/hindamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။